1342ခုနှစ်နတ်တော်လာဇံ10ရက်နေ့ညနေ6နာရီအချိန်ရန်ကုန်မြို့ပသိညွန့်ရပ်ကွက်လုံးဆိုင်ရာဓမ္မပူဇနိယအဖွဲ့မှဒုတိယအချိန်မြောက်ဆင်းရင်ကျင်းပသောစာအလူတိတကူရေအလူတော်ရေဆက်ချဓမ္မသဘင်၌ဟောကြားအပ်သောအင်္ဂုတ္တရနိကေအထကနိပပါဠိတော်၌လာသောအခဏပုဒ္ဒံတရားတော်အခဏပုဒ္ဒံတရားမဟောကြားသေးခင်မနာကြားသေးခင်တရားပိုင်ရှင်ဖြစ်တော်မူသောသမေညုမြတ်စွာဘုရားအားယုတ်သေးစွာလက်အုပ်ချီးမိုးရှိခိုးကြရအောင်အလုံးပရိသလက်အုပ်ကြီးမြတ်စွာဘုရားရှင်ကိုရောမြတ်ဤကရုဏာပညာနှစ်ပါးတို့ဖြင့်ကြီးကျူးကိုရောပူဇော်အပ်သောနမကာရ။ဘုန်းကြီးရွတ်စွာကိုရောပူဇော်ကြတော့သောအခါပရိသပေါင်းသူတော်ကောင်းတို့ကငါတို့လည်းပဲဤကဲ့သို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားကရုဏာပညာနှစ်ပါးတို့ဖြင့်ကြီးကျူးကိုရောပူဇော်ရသည်လို့အာယုံယူ၍ကြင်ညိုသတ္တာပွားများကြပါကရုဏာတိတလဟတယံပညာပိသောတဝိဟတမောဟတမံသနရမရလောကကရုံဝန္ဒေသူကတံကတိဝိမောတံဣတိနာသစ္စာဝေစေနဒုခိတာဟွန်တုသာတဝောကရုဏာတိတလဟတယံမဟာကရုဏာတော်မြတ်အတွင်တာဖြင့်လတ်လာပွေလျာအင်းမြာစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လည်းရှိတော်မူပေထသောပညာပိသောတဝိယတမောဟတမံအရဟတမပညာတိဟုသာစီမိယောင်ဖြင့်အဝိဇ္ဇာတိဟုသောအမိုင်မောင်းကိုပဲဖြောက်တော်မူပြီးထသောသနရမရလောကကရုံလူနတ်တို့နှင့်တကားဖြင့်သောတတ္တလောကအလုံးဤညွေယုံဥခန္ဓာလေးအမြာပြုတိုက်သောဆရာတစုဖြစ်တော်မူပါပေထသောကတိဝီမုတ်တံဒေဝမနုဿာနိရယနှင့်ဘေတတရိစံလယံအရှိငါတံသောကတိမှလည်းဒုသာကင်လောတော်မူပြီးထသောသောကတံစကားချောက်ခွန်လူ၌ထွန်းလဲနှစ်ခေါကိုသာကျူးရှိရာကိုကောင်းစွာမသွဲဆိုတော်မူတတ်ပေထသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပြတ်သားထင်ထင်သိမြင်ပေတဘုရားရှင်ကိုတော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောသောတော်များစွာငါခန္ဓာကိုသူငါသမုတ်အကျွန်ုပ်တို့သည်ဝန္ဒေဝဓမ္မတရားဟောတရားနာဘေးရန်ကွာ၍ချမ်းသာစေကြောင်းသုမွန်တောင်းလျက်အုတ်ခေါင်းညွတ်ကျူလည်းအုံမို့၍ရှိခိုးကြပါကုန်ဤမြတ်စွာဘုရားဣတိနာသစ္စာဝိဇ္ဇနာဤသို့နှုတ်သံဘောတုတ်ပြန်၍အုံမှန်သောပဏ္ဏမသစ္စာစကားကိုပြောဆိုရလေသောကြောင့်ပါတေဝတရားချစ်ခင်စိတ်ကောင်းဝิญญကုံသောသူတော်စင်ပရိသပေါင်းတို့သည်ဒုခိတဗိယံကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟွန်းတုဖြစ်ကြပါစေကုန်သတည်းနေတုကာသာဆင်းရဲကသိမ့်မလည်းကင်းငြိမ်ကြကုန်သည်ဟွန်းတုဖြစ်ကြပါစေကုန်သတည်းနေဗျာသဗိယံကသိမ့်မလည်းကင်းငြိမ်ကြကုန်သည်ဟွန်းတုဖြစ်ကြပါစေကုန်သတည်းအသောကစားမညှိုးမမိန်တကူရှိန်၍စိုးရိမ်မနှောင်ကြောက်ကြပူဆွေးငိုကြွေးခြင်းမှလည်းကင်းဝေးကြကုန်သည်ဟွန်တူပြစ်ကြပါစေကုန်သတည်းဟွန်တူယခုစွာသောသစ္စာစကားနှင်ပုလို့အပ်တဲ့မေတ္တာဓာတ်အရှိန်အဝါကြောင့်အချိန်မကြာကိုစည်းကိုငါဖြစ်တော်မူကြပါစေကုန်သတည်းဘုန်းကြီးတို့ရဲ့တာဝန်ပိုင်းတရားဖြင့်ချီးမြှောက်ထောက်ပံ့ဖို့ယံဆိုတော့ယခုတည်းကကြီးညာလိုက်သည့်အတိုင်းပဲ
Ekhanane, Kana Sura, Izakan Nalongo, Lodan, the Kushin, Bojido, Breva, Ashenle, Dimbia Jaya Ong. Kana Gaiso, Kana Gaiso, Loga, my Bio needed Zagata Ku. Kana Leva, Kana Galeva, Sura, Alonga, Loga, my Alon Long. The Alon Longo, Vayashin Goramia, led it to Akadonga, Leve, Long Suejate. อายะตุอายะตามิตุมิตุตาตะกาตะกามะอะเมตุอายะเทต้องนี่เดขณะ A yat day don't know need a jalo, bayashi, goromia, lay out there. Kana gizo logo, kana gizo logo di, bandi, oza di. Keta wadanu go bandi, kana gizo logo di, oza di. Bani bono jido mulomia zavayag logo, loga jidi, kana gizo, kana gali gisa shi. Wakanagiso, kana, dalingisashi, idi, idi, osadi, biosu, nija, bado, divaya. Bani bono jigo, mudom, yasomia, gida, wada, ben, piala, jomia, kana, kano di, kana, huye, osadi, so, ah, bada, levaya. Kana, kana, lu, loga, ma, bio, ibio, nija, bada, bedu, jomia, kana, lu, suya, bada, levaya. Kana kana lu loga ma bio biro nere, eri loga du loga da di bio nere, kana sura ba mia ba li malemia sovaya. Kana sura ba do lu, tangaro shi mia du mia sovaya, mi ba de lu yin di be. Diro mia sovaya shingoro mia ga chitaro. Di kana kana sura zagalong tonung bio su ni jade, daga daga ma du di. Kana wa e kana wa na san nandi. Kana wa kana ho di go lagao, e kana wa kana ma ho di go lagao. Naza nandi madhi shi ja legao, kana ho da go le dudo dide madhi jabu. Kana ma ho di go le dudo dide madhi jabu, madhi vene di ohara go pyo so biro ni jabare. Amine evi sa jile jaba. Kana sura baba li male paya, tangaro mya ame. Miasa biya ga. ဒီတရားတော်မှာဒီပြောနေတာခဏခဏဆိုပြီးတော့ပြောနေကြတယ်အထက်မှာပြောနေတဲ့သူပုဂ္ဂိုလ်တို့ဒီခဏဟုတ်ဒီကိုလဲမသိကြဘူးခဏမဟုတ်ဒီကိုလဲမသိကြဘူးဒီတော့ခဏဆိုတာဘာပါလိမ့်မလဲလို့ထပ်ဆင့်မေးရင်ခဏဆိုတဲ့ပုဂ္ဂိုလ်ဘုန်းကြီးတို့ပါဠိဟောဟာရပြောင်းလိုက်တော့ဩကာသလို့ဒီလိုပြောင်းပြောရတယ် ဩကာသဆိုတာဘာမှလိမ့်မလဲဆိုရင်အခွင့်သို့မဟုတ်အခွင့်အရေးဒီကနေ့ခေတ်ပြောနေပြောလိုက်တော့ဒါကြောင့်ခဏဆိုတာမြတ်စွာဘုရားမိတ်တော်မူလို့ရင်းအဓိပ္ပာယ်မှာကာလကိုပြောတာမဟုတ်ဘူးအခွင့်အရေးကိုပြောတာဘုန်းကြီးတို့ပသိညုရွက်ရှိကြတဲ့အမျိုးသားမျိုးသမီးပေါင်းတို့ခဏဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကို ခဏဆိုတာဘာလဲအချိန်အခါကာလကိုအရက်ကသိနေပေမဲ့မြတ်စွာဘုရားဆိုလိုတော်မူရင်းကခဏဆိုတာအချိန်ကာလအလွန်တူတောင်းလှဆိုသောကာလကလေးကိုဆိုလိုတာမဟုတ်ဘူးတဲ့ခဏဆိုတာအခွင့်အရေးဒီအဓိပ္ပာယ်ရပါတယ်ခဏဆိုတာဘာပါလိမ့်မလဲဗျာအခွင့်ဆိုတဲ့အဓိပ္ပာယ်ကိုနားလည်လိုက်ကြပါ ခန္ဓာဆိုတာကာလကိုပြောတာမဟုတ်ဘူးခန္ဓာဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ဒီအခွင့်အရေးခန္ဓာကလေးပါဆိုလို့ရှိရင်အခွင့်အရေးနည်းနည်းကလေးပါဆိုတဲ့အဓိပ္ပာယ်ရခန္ဓာဆုံးမှာအုံးလို့ဒီကနေ့ပြောနေတာကတော့အလွန်တူတောင်းတဲ့အချိန်ကာလကိုသတ်မှတ်ပြီးတော့ခန္ဓာဆိုပြီးတော့ဒီလိုသုံးပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကတော့ခန္ဓာဆိုတာအခွင့်အရေး အဲ့ဒီမှာအဆိုတဲ့စလုံးနဲ့ဆက်လိုက်တော့အခဏအခွင့်အရေးမရှိဘူးဒီအဓိပ္ပာယ်ထွက်လာဒီတော့ခဏနဲ့အခဏစကားနှစ်ခုဖြစ်ပါပြီခဏဆိုတာအခွင့်အရေးအခဏဆိုတာအခွင့်အရေးမရှိဘူးဒီအဓိပ္ပာယ်ရတယ်
ညဇောပြမိန်းတော်မူလို့ယင်းဘုန်းကြီးတို့ပရိသတ်နားလည်ကြပြီခဏဆိုတာဘာအဓိပ္ပာယ်အဲ့ခဏဆိုခဲ့ယင်ခဏဌာနခဏဘဝခဏဌာနခဏဘဝအဲ့ဒီမှာကြည့်လိုက်ပါခဏဌာနဆိုတာအခွင့်အရေးရှိသောအရာခဏဌာနအခွင့်အရေးရှိသောအရာခဏဒေသအခွင့်အရေးရှိသောဒေသခဏဘဝအခွင့်အရေးရှိသောဘဝခဏပုဂ္ဂလအခွင့်အရေးရှိသောပုဂ္ဂိုလ်ဒီလိုသုံးလုံးလို့ရသွားပါပြီခဏဆိုတဲ့အသုံးလုံးကိုနောက်ကစကားသုံးလုံးဆက်ပါခဏဌာနရဲ့ခဏဘဝရဲ့ခဏပုဂ္ဂလရဲ့ဘယ်နှခုဆက်လို့ရခဏဌာနဆိုတာအခွင့်အရေးရှိသောအရာခန္ဓာဘဝဆိုတာအခွင့်အရေးရှိသောဘဝခန္ဓာပုဂ္ဂလဆိုတာအခွင့်အရေးရှိတဲ့ပုဂ္ဂိုလ်အဲ့ဒါအဲ့နဲ့တွဲအခန္ဓာဌာနအခန္ဓာဘဝအခန္ဓာပုဂ္ဂလအခန္ဓာဌာနအခွင့်အရေးမရှိသောအရာအခန္ဓာဘဝအခွင့်အရေးမရှိသောဘဝအခန္ဓာပုဂ္ဂလအခွင့်အရေးမရှိတဲ့ပုဂ္ဂိုလ်ဒီလိုရပြီခန္ဓာဆိုတာအခွင့်အရေးခန္ဓာဌာနခန္ဓာဘဝခန္ဓာပုဂ္ဂလအခွင့်အရေးရှိသောအရာဒေသခွင့်အခွင့်အရေးရှိသောဘဝအခွင့်အရေးရှိသောပုဂ္ဂိုလ်အခန္ဓာဌာနအခန္ဓာဘဝအခန္ဓာဌာနအခွင့်အရေးမရှိတဲ့ဌာနအခွင့်အရေးမရှိတဲ့ဘဝအခွင့်အရေးမရှိတဲ့ပုဂ္ဂိုလ်ဒီလိုဖြစ်ပါအဲဒီလိုသက္ကနခုပုံစုထပ်ပြီးတော့အခန္ဓာဌာနအခဏဘဝအခဏပုဂ္ဂလအခွင့်အရေးမရှိသောဌာနဘဝပုဂ္ဂိုလ်တို့အကြောင်းကိုဘုန်းကြီးတို့ပရိသတ်အားပြောမယ်အခွင့်အရေးဆုံးရှုံးနေသောဌာနဘဝပုဂ္ဂိုလ်တို့ရဲ့အကြောင်းကိုပြောမယ်ဘုန်းကြီးတို့ပရိသတ်ဘာပြောမယ်ဆိုတာနားလည်ပြီအခွင့်အရေးဆုံးရှုံးနေသောဘဝအခွင့်အရေးဆုံးရှုံးနေသောအခွင့်အရေးဆုံးရှုံးနေသောဌာနခွင့်အရေးဆုံးရှုံးနေသောဘဝအခွင့်အရေးဆုံးရှုံးနေသောပုဂ္ဂိုလ်ဟုတ်လားအဲ့ဒါကိုအခဏလို့ခေါ်ပါတယ်အဲ့ဒီအခဏရှင်မျိုးကိုဘုရားတို့ပရိသတ်အားယခုပြောမယ်အခဏရှင်မျိုးအခွင့်အရေးဆုံးရှုံးတဲ့ဘဝဌာနပုဂ္ဂလရှင်မျိုးကိုနားလည်ရင်အခွင့်အရေးရှိတဲ့ဘဝဌာနပုဂ္ဂိုလ်ရှင်မျိုးဟာပြောင်းမြန်အတိတ်ပဲအလိုလိုနားလည်သွားရမယ်။ဒါကြောင့်ဘုံတော်၆ပါးသေခင်ဘုရားရှင်ကိုရောင်မြတ်ကဣဒ္ဓဘေကဝေတတကတောသံလောကေဥပ္ပန္နောဟောတိအရဟံသမ္မာသမ္ဗုဒ္ဓောဓမ္မောဇာတိတိဣတိဩပသမိကောပရိနိဗ္ဗာနဂံမိကောသံဗုဒ္ဓဂံမိသူကတပဝေတိတောအယံသပုဂ္ဂလောနိရယံဥပပန္နောဟောတိအယံပထမောအခဏောအတ္တမယောပြမစရိယဝါသယဘေကွေယဟံတော်မြတ်ဩရှင်သာတော်ဣဒ္ဓဤလောကနှင့်တထာဂတောရံသမ္မာသမ္ဗုဒ္ဓအရဟံလူနာဥဂိုက်ပူဇော်ခြင်းကိုခံယူတော်မူတတ်သောသမ္မာသမ္ဗုဒ္ဓသိစရာရှိသမျှတရားဥသောအလုံးစုံကိုအကုန်စင်သိမြင်တော်မူသောတထာဂတောသတ္တဂတခေါ်တွင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်လောကီလောကသုံးဝင်ပုံသုံးမြင်မှဥပ္ပန္နောပွင့်ထုပ်ပေါ်ပေါက်၍နေသည်ဟောတိဖြစ်၏ဒိဏတ္တဂရိဏတို့တတ္တဂတခေါ်တွင်ဘုရားရှင်ကိုယ်တော်မြတ်သည်ဩပသမိကောဩပသမိကောဘဝစာခြုံငင်းယုတ်သိမ့်ကြုံဖြစ်သောဓမ္မောစတရားကိုလည်းပဲတည်သည်ဒီဟောကြားနေတဲ့ပရိနိဗ္ဗာန်ဂามိကောခန္ဓာနဲ့ပရိနိခန္ဓာနဲ့ကိလေသာနှစ်ပါးချုပ်ငြိယုတ်သိမ်းကြောင့်ဖြစ်သောဓမ္မောစာတရားကိုလည်းပဲတည်သည်ယတိဟောကြားနေတယ်။သံဗောဓဂာမိသစ္စာတရားတွေကိုသိကြောင်းကောင်းမြတ်သောဓမ္မောစာတရားကိုလည်းပဲတည်သည်ယတိဟောကြားနေတယ်။ဒုက္ခတာပွေရီတော်ကင်္ဂသက်တို့ပွင့်တော်မူတဲ့ဘုရားအဆုသို့သိမြင်တော်မူသောဓမ္မောစာတရားကိုလည်းပဲတည်သည်ယတိဟောကြားနေသဘဲ။ပဏ္ဏသောသောလည်းပဲအယံပုဂ္ဂိုလ်လိုဤပုဂ္ဂိုလ်သည်အယံပုဂ္ဂလအမမတ္တိအကျဉ်းတစုံတယောက်သောပုဂ္ဂိုလ်သည်နိရယံငရယံဥပပန္နဖြစ်၍နေသည်ဟောတိဖြစ်၏။သ
ဘဒုံငရဲသူရောက်ရှိပြီနေသောပုဂ္ဂိုလ်တစုံတယောက်သည်ဗြဟ္မစရိယဝါသာယသာသနာတော်မှာမြတ်တဲ့အခြင်းတွေကိုကျင့်သုံးဖို့ယံအေခနောအခွင့်မရှိတော့ပါပဲအတ္တမယောအကြောင်းကင်း၍နေပါပေတော့ဤအယံဤသည်ကဗဒ္ဓမောရှိဟုဆိုသောအေခနောဗြဟ္မစရိယဝါသာယသာသနာတော်မှာမြတ်တဲ့အခြင်းကိုကျင့်သုံးဖို့ယံ အခနောအခွင့်မရှိတဲ့ဘဝအခွင့်မရှိတဲ့ဌာနပါပဲဒီဒီသောဘဂဗုဒ္ဓ၆စုအောင်လံတို့ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားသည်ပတ္တမန်ရှိဟုဆိုသောအခဏံသာသနာတော်၏အခွင့်အရေးဆုံးရှုံးတဲ့ဘဝဌာနပုဂ္ဂလဘဝနဲ့ဌာနနဲ့ပုဂ္ဂိုလ်ကိုအဝါစာကရုဏာရှိရှုဟောကြားတော်မူလိုက်ပါပေသတည်း အခွင့်အရေးဆုံးရှုံးနေသောဘဝအခွင့်အရေးဆုံးရှုံးနေသောဌာနအခွင့်အရေးဆုံးရှုံးနေသောပုဂ္ဂိုလ်တမျိုးကိုရှေ့ဦးစွာထုတ်လိုက်တယ်။မြတ်စွာဘုရားရှင်ကိုယ်တော်မြတ်သည်လောကသုံးဝင်ဘုံသုံးပြင်မှာပွင့်နေတယ်။ဘုရားရှင်ကိုယ်တော်မြတ်ကဘဝစချုပ်ငြိမ်း တန်တရမိတော်မိလျံတွေငြိမ်းသွားစေတဲ့တရားမျိုးကိုဟောနေတယ်။ဖယားလည်းပွင့်နေတယ်ဖယားရှင်ကိုတော်မြတ်ကကဘာသူကဘာသာတတဝါများတို့အတွက်ငြိမ်းချမ်းရငြိမ်းချမ်းကြောင်းချမ်းသာရချမ်းသာကြောင်းတရားကောင်းတွေကိုလည်းဟောနေသားပါပဲ။ဒါပေမဲ့တကယ်သို့ဖယားပွင့်နေတဲ့ခေတ်ကာလဖယားပွင့်လို့တရားတွေဟောနေတဲ့ခေတ်ကာလမှာ တဆုံးတရားသောပုဂ္ဂိုလ်သည်ငရဲဦးထဲမှာရောက်နေခဲ့မဲ့ဆိုရင်ငရဲမှာရောက်နေတဲ့ထိုပုဂ္ဂိုလ်သည်ဖယားဖူခွင့်တရားနာခွင့်တရားကျင့်သုံးခွင့်ကိုတော့ဆုံးရှုံးခဲ့ပြီအယံဤသည်ကပထမရှိဟုဆိုသောဗြဟ္မစရိယဝါသာယသာသနာတော်ခြင်းကိုကျင့်သုံးဖို့ရန်အခဏအခွင့်မရှိတဲ့ပုဂ္ဂိုလ်တယောက်နဲ့ဌာနတစ်ခုပါပဲ။အခွင့်အရေးဆုံးရှုံးတဲ့ဘဝ ဌာနပုဂ္ဂလတစ်ခုကိုရှေ့ဦးစွာဘုန်းကြီးတို့ပရိသတ်ရကြပြီ။မှန်ပါဗျာ။မြတ်စွာဘုရားပွင့်နေတယ်။ဘုရားရှင်ကိုယ်တော်မြတ်ရဲ့တရားတော်တွေ။အိုးသန္တရမိတော်မိလျံတွေငြိမ်းရငြိမ်းချောင်းတရားကောင်းတွေကိုဟောကြားနေတယ်။ဘုရားပွင့်တရားတွေဟောနေတဲ့ခေတ်အခါကြီးမှာဘုန်းကြီးတို့ပရိသတ်တစုံတရားသောပုဂ္ဂိုလ်သည်ငရဲဦးထဲမြာရောက်နေခဲ့ရင်ထုတ်သူသည်ဘုရားဖူးခွင့်ရသေးလား။ ရပါဗျာအလွန်တရာမှချမ်းသာရချမ်းသာကြောင်းကောင်းမြတ်တဲ့တရားတွေကိုနာခွင့်ကျင့်ခွင့်ကိုရအောင်မှာရပါဗျာဒါဖြင့်အခွင့်အရေးဆုံးရှုံးဆိုတာဟာသာသနာတော်မှာမြတ်တဲ့အကျင့်တွေကိုကျင့်သုံးဖို့အခွင့်ဆုံးပြီးတော့ရှုံးနေတဲ့ဘဝဌာနပုဂ္ဂလကိုဆိုလိုတာပါလို့ဒီလိုနားလည်လိုက်ပါ ပါဗျာ။ဘာသနာတော်ရဲ့မွန်မြတ်တဲ့အကျင့်တွေကိုကျင့်သုံးဖို့မရှိတဲ့အရာကျင့်သုံးခွင့်မရှိတဲ့ဘဝကျင့်သုံးခွင့်မရှိတဲ့ပုဂ္ဂိုလ်ဟာတိငရဲသားတွေဟုတ်ကြရဲ့လား။မှန်ပါဗျာ။ဘဂတိငရဲဦးတဲ့ရောက်နေတဲ့ငရဲသားတွေကိုမဆိုပါနဲ့။ဩဟောဒီမြေပြင်ပေါ်မှာလူသားစင်စစ်ဖြစ်ပေမဲ့ငရဲသားများနဲ့မချ ငရဲသူငရဲသားတွေငရဲခံနေရသည်နှင့်မချအကျဉ်းချပြီးတော့အနှိမ့်အဆက်ခံရတဲ့ဘဝအလောင်အပိတ်ခံထားရတဲ့ဘဝအနှောင်အဖွဲ့ခံထားရတဲ့ဘဝလူပြည့်ပေမဲ့လူငရဲသားလူများထောင်ထဲမှာလောင်အိမ်ထဲမှာအကျဉ်းအကျကျနေရင်ထို့သူတို့လည်းပဲသာသနာတော်မှာမွန်မြတ်တဲ့အခွင့်အရေးတွေမဆုံးရှုံးပေဘူးလားဗျာ။ အေးဒီကနေ့မြင်မြင်လောကမှာကြည်လိုက်ရင်လူပင်ဖြစ်ပင်ပညာတော်လည်းပဲမယဲသားတွေငရဲဦးတွေခံရသလိုဟောဒီမြင်မြင်လောကမှာလူတွေဟာငရဲလောက်ဆင်းရဲပြီးတော့ခံနေရတာတွေကအများကြီးရှိတတ်တယ်နော်မှန်ပါဗျာအကျဉ်းအကျက်ကိုတခါတည်းကြာပြီးတော့ခြေထိတ်ခတ်လက်ထိတ်ခတ်အကျဉ်းအကျက်ကြာထမင်းလေးမှတခါတည်းမဝတ္တဝါစပြီးတော့ဆွေးနဲ့မတွေ့ရမျိုးနဲ့မတွေ့ရ အလောင်အပိတ်အကျင့်အကြအနှိမ့်အဆက်ခံရတဲ့ဘဝမျိုးဟာအဲ့ဒါလူငရဲလို့ခေါ်ပါတယ်မှန်ပါဗျာဘဂတိငရဲလူငရဲတို့ငရဲနှစ်မျိုးသို့ရောက်နေတဲ့ပုဂ္ဂိုလ်တွေသည်
ဖူးကွင်းလက်မရတရားနာကွင်းလက်မရတရားကျင့်သုံးကွင်းလက်မရလေသောကြောင့်အယံဤငရဲသို့ရောက်နေရတဲ့ဘဝငရဲမှာဖြစ်ရတဲ့ဌာနငရဲဆိုတဲ့ဌာနငရဲမှာဖြစ်ရတဲ့ပုဂ္ဂိုလ်တို့သည်မြတ်စွာဘုရားသာသနာတော်မှာမြင့်မြတ်တဲ့ခြင်းတွေကိုကျင့်သုံးပေါ်ရန်အခဏအခွင့်မရှိတော့ပါပဲအာသမယာအကြောင်းမပြည့်စုံတော့ပါပဲဣတိသောဘဂဝါဘုရားရှင်သည်ပတ္တမရှိဥစွာသောအခဏာအခွင့်အရေးဆုံးရှုံးနေတဲ့အခဏကိုကတိသီကရုဏာရှိရှုဟောကြတော်မူခဲ့ပါပေသတည်းဒီကနေ့ဘုန်းကြီးတို့ပတ်သိဉ္စုံကပရိသတ်များအဲ့ဒီနံပါတ်1မနုဿနေရယိကသို့မဟုတ်ပကတိနေရယိကဘေဂရီငရဲသို့မဟုတ်လူငရဲဆိုတဲ့တို့ငရဲနှစ်မျိုးမှာဘုန်းကြီးတို့ပရိသတ်ဟာလွတ်သလားမလွတ်ဘူးလားလွတ်ပါတယ်ဗျာအဲ့ဒီလိုအဖြစ်မျိုးမှာလွတ်နေရင်ဗြဟ္မစရိယဝါသသာသနာတော်ကျင့်ကိုကျင့်သုံးဖို့ရန်အခွင့်အရေးဟာပြည့်စုံသလားဆုံးရှုံးနေသလားပြည့်စုံပါတယ်ဗျာဩငါတို့ရဲ့ဘဝအရတော်လိုက်တာနေရိကအဖြစ်မျိုးမှာလွတ်လို့သာသနာတော်မှာအခွင့်အရေးရနေတဲ့ဘဝအခဏမဟုတ်ဘူးတဲ့ခဏအခွင့်ကောင်းအခါကောင်းတို့ရောက်နေတယ်လို့ကိုယ့်ရက်ွက်နဲ့ကိုယ့်ဘဝကိုယ့်ဌာနကိုယ့်အဖြစ်ကိုယ်အားရကျေနပ်စရာမကောင်းမွေဘူးလားဟုတ်ပါဗျာနံပါတ်1မှတ်ထားနော်မှန်ပါဗျာနာတကပုဏ္ဏစပရံပေကွေတတ္ထာကတောလောကေဥပ္ပန္နောဟောတိရံသမသံဗုဒ္ဓဓမ္မောသတိတိဩပသမိကောပရိနိဗ္ဗာနဂါမိကောသံဗုဒ္ဓဂါမိသုခတပုရိတောအယံစပုဂ္ဂလပိတိဝိသေယဥပ္ပန္နောဟောတိအယံတို့တိယောအခဏောအတမယောပြမစီယဝါသာယနောက်တစ်မျိုးပြောရမယ်ဆိုရင်ဘုရားရှင်ကိုရောမြန်လဲပွင့်တော့ပေါ်ပေါင်းနေတဲ့ဘုရားရှင်ကိုရောမြတ်ကသို့မဟုတ်ဘုရားရှင်ကိုရောမြတ်တပိသာဝကတွေကငင်းရငင်းချောင်းသန္တရမိတော်မိလျံနေငင်းရငင်းချောင်းတရားကောင်းတွေကိုဟောနေပါတယ်ဘုရားလဲပွင့်နေတဲ့တရားတွေလဲဟောနေတယ် ဒါဗိမဲ့အယံပုဂ္ဂလောဤပုဂ္ဂိုလ်တယောက်သည်ပိဋိဝိသယံပိဋ္ဌဗုံမှာဥပပန္နောဖြစ်နေရသည်ဟောဒီဖြစ်၏။သဗ္ဗိတောပိဋ္ဌဗုံမှာဖြစ်နေတဲ့ပုဂ္ဂိုလ်လည်းပဲဗိမစီယဝါသာယသာသနာတော်အကျင့်၄ကိုကျင့်သုံးဖို့ရန်အခဏအခွင့်မရှိတော့ပါဘဲအတမယအကြောင်းမပြည့်စုံတော့ပါဘဲဣတိပိဤတော့လည်းပဲဒုတိယနှစ်ခုမြောက်တော့အခဏအခွင့်အရေးတွေဆုံးရှုံးနေတဲ့ဘဝဌာနနဲ့ပုဂ္ဂိုလ်
ဒုတိယကပိတ်တာဘုရားပွင့်နေတယ်ဘုရားရှင်ကိုယ်တော်မြတ်ရဲ့တရားတော်ဒီကိုဟောနေတယ်ထိုပုဂ္ဂိုလ်တစုံတယောက်စီပိတ်တာဖြစ်နေမိတဲ့ဘုရားဖူးခွင့်တရားနာခွင့်ရှိသေးသလားပိဋ္ဌာတို့ရဲ့ဘဝဌာနသည်အဲ့ဒါအခဏပဲတဲ့အခွင့်ဆုံးရှုံးနေတယ်မှန်ပါဗျာပဂတိပိဋ္ဌာတီကိုမဆိုထားနဲ့လူပင်ဖြစ်ရညာတော်လည်းပဲတဲ့အဲ့ဒါပိဋ္ဌာများခဲ့သို့ဟိုးတခါတည်းစားဖို့လုံးဝမရှိဝတ်စရာလုံးဝမရှိနေစရာလုံးဝမရှိစားနေဖို့လုံးလုံးမရှိရှာသည့်အတွေ့အကြောင်းပိဋ္ဌာများခဲ့သို့နေ့နေ့ညနေနေ့ဆက်အောင်ခွက်လက်ဆွဲပြီးတော့တကားတဲ့တကူလုံးမှာမြေမကောင်းရှုမကောင်းခန္ဓာကိုယ်ပါပြည့်စည်ပြီးတော့စီးပွားရောကြီးပွားရောပညာရေးရောအကုန်လုံးမှာဆုံးရှုံးပြီးတော့လန်းတကလန်းတကမှာခွက်နေဆွဲပြီးတော့တောင်းပြီးတော့စားရင်ပြီးတော့တောင်းရင်ပြီးတော့များစားနေကြရမယ်ဆိုရင်ပဂရိပိဋ္ဌာလောက်မဆိုးပေမယ့်အဲ့ဒါမျိုးကိုလူပိဋ္ဌာလို့ဆိုရတဲ့အတွက်ကြောင့်စာရင်နေအလွန်အလွန်ကိုပဲပိတ်တတ်တမ်းများဆင်းရဲနေတဲ့ဘဝမျိုးမှာဆိုရင်လည်းပဲမြေမစရိယဝါသယသာသနာတော်ကျင့်နေကိုကျင့်သုံးဖို့ရန်အတွက်အခဏအခွင့်မရှိတော့ပါပဲအတ္တမယအကြောင်းမပြည့်စုံတော့ပါပဲဣတိပိသို့လည်းပဲဘုရားရှင်ကိုတော်မြတ်တိတုတ္တယနာခုမြောက်သောအခဏအခွင့်အခါမရှိတဲ့ဘဝဌာနနဲ့ပုဂ္ဂိုလ်ကိုကတိသည်ကရုဏာရှိရှုဟောကြားတော်မူတာပါပဲတည်းဒုတိယကပိဋ္ဌာဘုရားပွင့်နေတဲ့ခေတ်ပိဋ္ဌာဖြစ်အဲ့ဒီပိဋ္ဌာကြီးဒီဘုရားဖူးခွင့်ရရလားမရပါဗျာ
โอ้ตันตระมีดอกมิเลียนนี่ငိမ့်တဲ့တရားတွေကိုပြင်းထန်စွာဟောအဲ့ဒီငိမ့်ရငိမ့်ကြောင့်တရားကောင်းတွေကိုဟောနေတဲ့ခေကြီးပိတ္တံများသွားဖြစ်လဲရမယ်ဆိုရင်ဒီတရားတွေကိုမလွဲဘူးလားလွဲပါဗျာအရှင်မောကလမထေသူမြတ်အရှင်သာရိပုတ္တရာမထေရသူမြတ်တို့မြစ်ကမ်းပါတကူလမ်းလျှောက်ပြီးတော့သွားရင်ကမ်းပါမှာကျဲလောင်တဲ့အော်သံငိုသံတွေကြတော့ဗာဒီများပါလိမ့်မတော့သင်းမောပြက်လို့လားရေနစ်လို့လားဗာဒီဖြစ်တာတုံးလို့ရှင်မောကလန်းနဲ့ရှင်သာရိပုတ္တရာမထေရကြီးတို့သွားကြည့်တယ်အဲ့ဒီမြစ်ကမ်းပါကမ်းစားမှာပိတ္တာကြီးတွေတုံးလုံးတုံးလုံးနဲ့နေလိုက်ကြတာခန္ဓာကိုယ်ကတော့ထမ်းပင်လုံးလောက်ပဲရှိတယ်ခေါင်းကြီးကတခါတည်းအိမ်လုံးလောက်ဖြစ်နေအိမ်လုံးလောက်ရှိတဲ့ဒိုခေါင်းကြီးမှာဗဇတ်ပေါက်ကအဖျားလောက်ပဲရှိတယ်အနဖားပေါက်လောက်ပဲရှိတယ်အေးမင်းတို့ဗာပြီလို့អော်ပြီးတော့ငိုជွေ့နေတာလဲလို့မင်းတို့တပည့်တော်တို့ရေစာလုံးလို့ပါဗျာတဲ့မြေကမ်းပါရေစာနေကြရေစာလုံးလို့ပါဗျာဒါဖြင့်တို့ရေတိုက်မယ်ဆိုပြီးတော့ရှင်သာရိပုတ္တရာရှင်မောကလံပတိသူမြတ်နှစ်ပါးတို့မြစ်တဲကရေတွေသဘိတ်နဲ့ခတ်ခါပြီးတော့အဲ့ဒီဗဇတ်ပေါက်လောင်းလိုက်ကြတာအနဖားတွင်အပေါက်လောက်ရှိတဲ့ဗဇတ်ကလေးတဲကိုရေတွေတအားလောင်းကြတာရှင်သာရိပုတ္တရာနဲ့ရှင်မောကလံတို့လည်းမော့ရောအချိန်ကုန်လို့မိုးချုပ်ရောအေးမင်းတို့ရေပဲနဲ့ပေါက်များတောက်လိုက်ရလဲလို့ဆိုအရှင်မြတ်တို့ကတော့လောင်းပါရဲ့ဖုရားတပည့်တို့ဗဇတ်တဲ့ရေတစ်စက်မှမဝင်ဘူးတဲ့ပိဋကကြီးများကပြန်လျှောက်တယ်ရှင်သာရိပုတ္တရာရှင်မောကလံတို့ဘာမှမတတ်နိုင်ခဲ့ဘူးအဲ့ဒီလောက်ကိုအတိဒုက္ခရောက်နေခြင်းသာသနာတော်အကျင့်ကိုကျင့်ခွင့်တို့ပုဂ္ဂိုလ်တွေဆုံးရှုံးတတ်တယ်ဟာပါဗျာဘုရားမြင်လို့လည်းပဲမဖူးနိုင်ဘူးသောကကသိရောက်နေတယ်တရားတွေ့လို့လည်းမနာနိုင်ဘူးကျင့်ဖို့ကြံဖို့အထုတ်ဖို့ဆုံးနေပေမဲ့လည်းပဲထိုသူတို့မကျင့်နိုင်ကြဘူးပိဋကထာများဆင်းရဲရှာလို့ဟုတ်ကဲ့လားဒါကြောင့်ဘဂတိပိဋ္ဌာဘဝနဲ့လူပင်ဖြစ်ရညာတော့လဲပိဋ္ဌာတ္တမှာဆင်းရဲတဲ့ဘဝမျိုးဇူပြန်တော့လဲပဲသာသနာတော်ရဲ့အခွင့်အရေးတွေဆုံးရှုံးနေနိုင်နေတော့ကျအဲ့ဒါအခဏဌာနဘဝပုဂ္ဂလတစ်ခုပါမှန်ပါဗျာဒီကနေ့တို့တရားနာပြည့်သပေါင်းသူတော်ကောင်းတို့ရဲ့ဘဝဌာနဖြစ်ရတဲ့ပုဂ္ဂိုလ်လမ်းပြီးတော့ကြည့်လိုက်မယ်စင်ထို့အဖြစ်မျိုးတွေမှတော့မလွတ်ကြပေဘူးလားတို့ကဲ့သို့လွန်တရားဆင်းရဲလှစွာသောဖြည့်မျိုးမှလည်းလွတ်မြောက်၍နေသောကြောင့်ကိုယ်ဘဝကိုယ်ဌာနကိုယ်အရာနဲ့ကိုယ်အဖြစ်ကိုယ်ပြန်ကြည့်ရင်ခန္ဓာဌာနခေါ်တယ်မှန်ပါဗျာအခွင့်ရှိသောဌာနအခွင့်ရှိသောဘဝအခွင့်အရေးရှိနေသောပုဂ္ဂိုလ်နော်မှန်ပါဗျာနာတကပုဏ္ဏသဗ္ဗံဘိဝေတ္တကတောဇာလောကေဥပ္ပန္နောဟောတိရသမသမုဒ္ဓောဓမ္မောသတိတိတိဩပါသမိကောပြိနိဗ္ဗာနာဂามိကောသံဘောဓဂามိသုခတပဝေတိတောအယေသပုဂ္ဂလောတိရိသနာယောနိယံဥပ္ပန္နောဟောတိအယရှင်ကိုရောမြတ်လည်းပွင့်နေတဲ့တရားတွေလည်းဟောကြားနေတယ်တဆုံးတရားသောပုဂ္ဂိုလ်သည်အကယ်၍မြတ်တရိသံဖြစ်နေခဲ့မဲ့ဆိုရင်သောတရိစ္ဆာန်ဖြစ်နေတဲ့ပုဂ္ဂိုလ်သည်ဘုရားဖူးခွင်တရားနာခွင့်ရအောင်မာတယ်လားရပါဗျာတရိစ္ဆာန်ဘုံရောက်နေတဲ့ပုဂ္ဂိုလ်တစုံတယောက်လည်းပဲဘုရားနဲ့လွဲတရားနဲ့လွဲတဲ့အတွေ့အကြုံသောတရိစ္ဆာန်တို့ရဲ့ဘဝဌာနအခဏဌာနလို့ခေါ်ပါတယ်တရိစ္ဆာန်ဖြစ်နေတဲ့ပုဂ္ဂိုလ်ကိုအခဏပုဂ္ဂိုလ်လို့ဆိုပါတယ်အခွင့်အရေးဆုံးရှုံးနေတဲ့ဘဝအခွင့်အရေးဆုံးရှုံးနေသောပုဂ္ဂိုလ်များတဲ့တရိษံတွေမှန်ပါဗျာဘဂတိတရိษံကိုအသာထားပါအောင်လူပင်ဖြစ်ရညာသောလေပဲစားဖို့တခုစဉ်းစားတယ်နေဖို့တခုစဉ်းစားတယ်စားဖို့တခုစဉ်းစားတယ်အိပ်ဖို့တခုစဉ်းစားတယ်မေထုံမီဝဲကာမဂုဏ်ခံစားဖို့ပဲစဉ်းစားတယ်သုံးခုတည်းစဉ်းစားမှန်ပါဒီစားဖို့နှင်းစားပေးရင်အိပ်မယ်သုံးစားလို့အိပ်လို့ဝါရင်ကာမဂုဏ်ဖြင့်မြူးတူးမယ်ဘယ်နှချက်သုံးရပါဗျာအဲ့ဒီသုံးချက်မျှသာလေလူလန်းတာကိုတိအိပ်ဆံတိရိပ်ဆံလို့ခေါ်ပါတယ်တိသုံးခုကိုအိပ်စာလူလားတယ်သုံးခုတည်းပဲလူကျင်တာကိုတရိပ်ဆံခေါ်တယ်မှန်ပါဗျာသုံးခုဆိုတော့တိစားခြင်းနဲ့နှင်းအိပ်ခြင်းနဲ့သုံးကာမဂုဏ်ခံစားခြင်းနဲ့ဘယ်နှခုအဲ့ဒီသုံးခုတည်းလူကျင်တဲ့တတ္တဝါကိုဘာခေါ်လဲတိရိစ္ဆာန်ခေါ်ပါတယ်ဗျာတိရိစ္ဆာန်
Lubin Pinya do Levi, Eri Dongu Laube, Nyolinje, Tai, Eri Lugu Leve, Luteris and Kore. Lulo Gama, Savo de Kure Senza, Evo de Kure Senza, Gama go de Kure Senza, Eda Luteris. To Bagadi de Risan, Ne, Luterisan, Nemuha Levi. Paya Bueni be met, do a dread, Dipayadi, a chini be. Overlock on the Yari Honey, he totally Samya to a chini Mapchipi Vula. Oh, Dajon, there is some Pijade, Boa. Paya, Dazanaroye, a quay a ye. Dayado, they go Navo, Jimbo, a quay a ye, the social, neither John, Eddie, there is a ye, Boa, Tanago. Ekana, Boa, there is a Pijade, Bogumia, Ekana, Bogumia. Aquae social needed Bawa, Bogumia, look so ya vare, daddy. Azura gegudo, big daddy, bounty like bad. Ekana, bongu, boido, breda, mammy, babi. Nadegabuna, Zabarame, going to Nagadoza, Logi, open no, di Rana, Madame Bodo, digging it, dodi, and a breda, Bandura Gondo. Naye male lode. Lunga ye male lode. Baida male lode. Lu baida bhi male lode. Darisam bhi male lode. Lu darisam bhi mu male lode. Kana akwe shire kanagu. Bawagu, tanagu, bogu ye pshigu, digani ya tari. Sadhuta senaba. Ayale puni dabe, bayashin goro myaga, nyinya, nyinya untaya gauni gule, honi dabe. Tavi me ayam bogula ibogo di velumia pjinido soye. Mesa de digo hodi wibari da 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 na. Mesa de digo mayuna yusa shidi odi vi wibari da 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 na. Pogyanenya amyan shidi odi vi. Ayam bi mesa de diga wibari da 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 na pjinida bogoleva. Yamasriya wada ya da da na ra jinigo jindo moya ekano akwe mashido babi. Ada mayo a junk in the babido e. Aya idiga, it is over Wabuna Jo Bathing and Biagin Goron Yadi said, Oh, down Legum Yogita. Ekana quay so shown needed Bawatana, Bokalaya, Jim Yoga. I was a gruna, she shoe ho, Jado Muga Babi. Sadhutaga Bale Sura Mesa Deti Baba Limle. Aya Pwene Duga Ayu Mamide Dajan Di Payago Payalu Mayombu. Nyya Nyinja Daya Kaunigo Honide Ayu Mamide Dajan Di Dayadigo Du Di Lemakamu. Payago Lemagan Dayago Lemagan Di Payaya Devi Zawaga Di Daya Jenny the Sangha Gule to Du Di Lemakamu. Andilo Bayataya Danga will never can de Mesa de Diga. We buried that Dadana Pogan and Yan Amin Shi de Gayim. Tom Mesa de Di Bogu de Yau Adwe Bayashin Goromia di Jesu Bujinga Maswan Dogu. De Yadomia Leve Jesu Bujinga Dogu Adwe Maswan and Dogu. Tom Mesa de Di Bogu di Di Payane di De Yahu. Myanmar Yinza in Dwebin Dwinya Doleve Akwanye di Song Shung Nina Thuan di Chili Doja. Tomisa Didi ye Bawaha Ekana Bawa. Tomisa Didi Bogu Miago Ekana Bogu Mia. Mesa Didi Doye Ayat Di Nago Ekana Tana Lo Dilo Sole Bare. Yes, of Yashingo Romia. Payabi do Mubiza. Oh, Ivi Badana Migada, oh, my she needed. Yes, I can do a duet. They are home, so be the body, Bengani, yes, of Yadavade, Chuado, Mudonga.
မြတ်စွာဘုရားရှင်ကိုရောမြတ်ကတပါးတည်းကြွတော်မူတယ်။တရားနာမဲ့ပုဂ္ဂိုလ်တွေကပြည့်စက်ကြီး၅ဦးတို့ဟိုဣတိပတ္တနမိဂဒဝုံမှာရှိနေတယ်။မှန်ပါဗျာ။ဘုရားရှင်ကိုရောမြတ်မှာနောက်ပါအချမ်းအယံရဲ့လို့တပါးမှာယဟန်ရဲ့လို့မရှိဘူးသေးဘူးနော်။မှန်ပါဗျာ။အဲ့ဒီမှာပြည့်စက်ကြီး၅ဦးတို့ကတရားဟောမယ်လို့ကိုရောတိုင်းတော်လန်ခရီးကနေအဘိသင်္ကဓံပြီးတော့ကြွသွားတော့လန်ကုလမှာဥပကတေကရုံးနဲ့ဘုရားရှင်တွေ့ဘူးတယ်မှန်ပါဗျာဥပကဆိုတဲ့မိစ္ဆာတိတိတေကရုံးကြီးနဲ့ဘုရားနဲ့လမ်းရင်ဆိုင်တွေ့မိတာတွေ့ပြီးတော့ဥပကတေကရုံးကြီးကမြတ်စွာဘုရားကိုကြည့်ပြီးတော့ဝိပဿနာနိခောတိအာဟုသောဣန္ဒရိယာနိအရှင်ရဲ့ဣန္ဒရီတွေကကြည်လိုက်တာပရိသုဒ္ဓောသဝေဝနောပရိယောတာတော်မျက်နာကကြည်အရေးကကြည်ပြီးတော့လှနေလိုက်တာကံတိတုံအာဟုသောဩဋ္ဌိတာပပစီတော်ငတ်ရှင်သည်ဘုသူကိုဆရာတင်ယဟန်ပြုလာခဲ့သလဲကောဝတိသတ္ထာသစ္ဆယဘုသူများပါလိမ့်မလဲကတဝါတွန်းဓမ္မရောစီသည်တင်သည်ဘုသူကိုဘေဆရာတရားကိုနှစ်သက်လက်ခံပါသလဲဥပကတက်ကရုံဘုရားရှင်ကိုရောမြတ်ကိုမေးတယ်။သင်ကြည့်ရတာကြီးပြီးတော့ငိမ့်နေတာပဲကြက်တရေရှိလိုက်တာ။သင်ဒီဘု து တပဲ့လေသိစရာဘု து လဲ။ဘယ်ဆရာတရားကိုသင်ဒီလက်ခံကျင့်သုံးတယ်လဲလို့မြတ်စွာဘုရားကိုမေးတယ်။မှန်ပါဗျာ။ဘုရားကိုဘုရားမှန်သိသလား။မသိပါဗျာ။မသိလို့ဒီလိုမေးတာပေါ့။ဘုရားရှင်ကိုယ်တော်မြတ်ကနာမေအာစီယောနတ္တိနာမေအာစီယောအဋ္ဌိငါဆရာမရှိဘူးတတိသောမေနဝိဇ္ဇတိငါနဲ့တူတဲ့လူဒီလောကမရှိဘူးငါဆရာမရှိဘူးငါနဲ့တူတဲ့လူဒီလောကမှာမရှိပါဘူးငါဒီမင်္ဂလစင်းကိုအောင်မြင်ပြီးပြီဖြစ်ခြင်းကြောင့်ငါနာမည်ဒီအနန္တဇိနဖြစ်တယ်ငါဒီဘုသူကိုဆရာလို့ပြောဆရာလို့သေးတယ်လေလို့မိတ်လိုက်ပါတယ်အဲ့ဒီမှာဥပကတေဝကရုဏ်ကြီးကမြတ်စွာဘုရားကိုခြေဆုံးကောင်းဆုံးတကိုယ်လုံးကြည့်ပြီးတော့သူ့ခါအဝတ်မရှိဘူးမြတ်စွာဘုရားရှင်ကိုရောမြတ်ကြည့်ပြီးတော့အေးဟုပေယဟုသောဟုပေယဟုသောဆိုပြီးတော့ကောင်းလေးညိတ်ဟုပေယဟုသောဆိုတာကအာဟုသောငတ်ရှင်ဟုပေယသင်ပြောတာဟုတ်လောက်တဲ့အာဟုသောငတ်ရှင်ဟုပေယသင်ပြောတာဒီဟုတ်လောက်ပါတယ်ဘုရားကငါဆရာမရှိဘူးမင်္ဂဘအောင်မြင်ပြီလို့ငါသည်ဇိနာဖြစ်တယ်လို့ပြောတယ်မို့လားမှန်ပါဗျာခန္ဓာမစ္စုကိလေသာအဘိသင်္ကာရဒေဝပုဒ္ဒဒီငါမျိုးလို့ငါအကုန်အောင်မြင်ပြီပြီဇိနာအဲ့လိုပြောလိုက်တော့ဥပကတေကရုံကြီးကအေးဟုတ်လောက်တယ်ဟုတ်လောက်တယ်ဟုတ်လောက်တယ်ဒါပဲမှန်ပါဟုတ်လောက်ပါပြီတယ်ဟုတ်လောက်ပါပြီတယ်ဆိုပြီးတော့ခေါင်းလေးညှိမ့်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 နဲ့ဘေးကနေလမ်းလွှဲကိုယူပြီးတော့ရှောင်လွှဲပြီးတော့တခါတည်းထွက်ခွာသွားတယ်တဲ့ဥပကတေကရုံဘုရားရေလို့ကိုသူဒီမသိလိုက်ပါဘူးမသိပါဗျာကောင်းလေးတဆတ်ဆတ်နဲ့အဟုတ်လောက်တယ်ဟုတ်လောက်တယ်သူလုံးပုံကကြည့်ပါဦးဘုရားတော်ပရိသတ်ပေါင်းသူတော်ကောင်းတို့တခါတခါဒီကနေ့ခေတ်သုံးနေတဲ့အသုံးရှိပါတယ်ဘယ်နဲ့တော့ကမင်းတို့တရားသွားနာတာကောင်းရင်လားမဆိုးပါဘူးမဲသူတို့လည်းဒါမျိုးလေးလာဥပကတေကရုံသုံးတယ်လို့ကြားဥပကတေကရုံကဘုရားကပြောလိုက်တာကအနန္တဇိနာငါဒီမင်္ဂဘအောင်ပြီလို့ဇိနာဟိလို့ဆိုလိုက်တာမဲဟုတ်မှာပါဟုတ်မှာပါဆိုပြီးတော့ရှောင်သွားတယ်မှန်ပါဗျာဥရောပရိသတ်ဘောင်သူတော်ကောင်းတို့လည်းပဲတရားပေါ်လေးပါလေးဝင်တွေ့ပြီးတော့နားထောင်မတ်တမတ်တနဲ့ခါလေးထောက်ပြီးတော့ဗာပြောလဲဆိုပါဦးကွာသွားကြဗျာဒီလိုပဲမို့လားမှန်ပါဗျာအဲအဲ့ဒါဘုရားကိုဘုရားမှမသိရှာတဲ့အတွက်ကြောင့်မိစ္ဆာဒိဋ္ဌိကမှန်းယွင်းတဲ့အယူဆဝိပရိဒ္ဒသနာပေါက်ပြန်တဲ့ဉာဏ်အမြင်ရှိနေသူတို့ဟာတို့အတိုင်းဟုတ်လောက်တယ်ဟုတ်လောက်တယ်အဲသိမ့်မဆိုးပါဘူးဆိုပြီးတော့အဲ့ဒါရှောင်ထက်သွားဒုသူတွေဆုံးရှုံးတာပဲမှန်ပါဗျာအဲ့ဒါမိစ္ဆာတိတိရဲ့ဘဝမျိုးစီသာသနာတော်အကျင့်ကိုဆုံးရှုံးခြင်းကြီးမကဆုံးရှုံးရင်နေခဲ့တဲ့အခဏဌာနအခဏဘဝအခဏပုဂ္ဂိုလ်တစ်မျိုးပါနော်နတကပုဏ္ဏသပရမိခွေတ္တကတောဇာလောကေဥပ္ပန္နောတိရမသမ္မသမ္ဗုဒ္ဓောဘုရားရှင်ကိုရောမြတ်လည်းပွင့်တော်နေတဲ့ဘုရားရှင်ကိုရောမြတ်ကဉာဏ်ရဉာဏ်ကြောင့်တရားကောင်းတွေကိုလည်းဟောကြားနေသားပါပဲဘုရားလည်းပွင့်နေတဲ့တရားတွေလည်းဟောနေတဲ့ဒါပေမဲ့အယံပုဂ္ဂိုလ်ဤပုဂ္ဂိုလ်သည်
ဘာဖြစ်နေတုန်းဆိုတော့ဝိကလိန္ဒရိယောဟောတိဒီအပိုက်ကိုခြုံလိုက်ရအောင်ဝိကလိန္ဒရိယောဣန္ဒြေတွေချွတ်ယွင်းနေသည်ဟောတိဖြစ်၏ဣန္ဒြေတွေချွတ်ယွင်းတယ်မိခင်ရဲ့ဝံပဋိသန္ဓေကလေးကိုကပဲတခါတည်းပင်းလာတယ်ဆွန့်လာတယ်ကန့်လာတယ်ယူလာတယ်အလာတယ်ဝယ်ယူကြည့်ယူစားရှိတဲ့ဒီလိုအယူယောဂတွေစွဲပြီးတော့ဒီကနေ့ခေပြောသလိုပြောရရင်ဗါတယ်လေသွက်ချောင်ချောင်ဖြစ်လာတယ်တဲ့ဥနောက်ချောင်းနေတယ်တဲ့သူတို့ပြောကြတာပါမှန်ပါဗျာအိန္ဒြေတွေချွတ်ယွင်းပြီးတော့လာတယ်တရားတရားမှမသိလောက်အောင်ဘုရားကိုဘုရားမှမသိလောက်အောင်တရားကျင့်သုံးနိုင်ခွင့်မရှိဘူးတဲ့တို့သူတို့ရဲ့အိန္ဒြေချွတ်ယွင်းလာတဲ့ဘဝမှန်ပါဗျာတရားနာနိုင်ကိုတရားကိုနာနိုင်လောက်အောင်တရားကိုအားထုတ်နိုင်လောက်အောင်ဣန္ဒြေပြည့်စုံရမယ်ဒီကနေ့တို့ပြည့်သားပေါင်းသူတော်ကောင်းတို့ရဲ့ဘဝကိုဌာနကိုဘဝကိုခန္ဓာကိုပြန်ကြည့်လိုက်ရင်မျက်စိနာနာလျာကိုဘာဣန္ဒြေမှမချွတ်ရင်ဘဂတိပြည့်စုံရင်းနေတဲ့အတွေ့အကြုံစဉ်းစားဝေဖန်နေတဲ့ဉာဏ်အမြင်လည်းရှိရနေကြတဲ့အတွေ့အကြုံဘယံနဲ့တယံရဲ့အပေါ်မှာဘုရားတို့ပရိသတ်များကြိုက်ရင်ကြိုက်သလောက်တရားနဲ့ဝရိယရှိရင်ရှိသလောက်ကျင့်နိုင်ခွင့်ကြံနိုင်ခွင့်အတုနိုင်ခွင့်ဒီကိုဘဝကိုဌာနမရှိပေဘူးလားပါဗျာခဏဌာနခဏဘဝခဏပုဂ္ဂလ။ဟောဣန္ဒြေချုပ်ရင်းပြီးတော့ယူပင်ဆွန့်ကန်အပ်ပြီးတော့ဒီလိုများဖြစ်လာခဲ့မယ်ဆိုရင်တော့သာသနာတော်အခွင့်အရေးတွေဟာတို့သူတွေတဲ့ဆုံးရှုံးနေတတ်ပါတယ်တဲ့။ဣန္ဒြေချုပ်ရင်းပြည့်စည်တဲ့ဘဝဟာ level အဲ့ဒါအဲ့ခဏဘဝပဲလို့မှတ်လိုက်ပါ။မှတ်လိုက်ပါဗျာ။ငါးခုမြောက်နော်နာတကတတကတောသံလောကေဥပ္ပန္နောဟောတိရမသမ္မာသမ္ဗုဒ္ဓောအရဟံသမ္မာသမ္ဗုဒ္ဓောဘုရားလည်းပွင့်နေတဲ့ဓမ္မောသာတိတိတိသံသရာမိတော်မိလျံနေပြည့်တဲ့ချုပ်ငင်းရုပ်သိမ်းတဲ့တရားတွေကိုလည်းဘုရားရှင်ကိုရောမြတ်ကဟောနေတယ်။ဒါဒီမှာအယံပုဂ္ဂိုလ်ဤပုဂ္ဂိုလ်သည်ပိစ္ဆန္တိမေသူဇနပရိသူပိစ္ဆန္တရိတုနဲ့ပိစ္ဆာဇာတော်ဖြစ်၍နေသည်ဟောတိဖြစ်၏။ဘုရားပွင့်နေတဲ့ခေတ်တရားတွေထုံးကန်ပြီးတော့နေတဲ့ခေကြီးမှာကိုကပိစန္ဒရတ္ထဘယံနဲ့တရားသံကမရောက်တော့တိုင်းပြည်ရဲ့အစွန်အပြတ်သွားပြီးတော့လူဖြစ်ရရင်ထို့သူမဆုံးကြဘူးလားမှန်ပါဗျာဘယံကြွားလာလို့ဘယံမှမသိဘူးတရားမှမသိသံကမှမသိတဲ့ပိစန္ဒရတ္ထအရင်အစိုင်းတော့ယူတောင်းကြပိစန္ဒရတိုင်းစုံပြည်ပြားမှာလူဖြစ်ကြရမယ်ဆိုရင်လည်းပဲသာသနာတော်ရဲ့အခွင့်အရေးတရားကျင့်သုံးခွင့်တရားနာခွင့်ဖျားဖူးခွင့်ဒါနမှုပြုခွင့်ဆိုတာတွေဆုံးရှုံး၍နစ်နာ၍နေလေသောကြောင့်အဲ့ဒါလည်းပဲအခဏဌာနတစ်ခုပဲပစ္စံတရေမှန်ပါဗျာနော်ဒီတော့ပစ္စံတရတဘယတရားသံဃာရဏသုံးပါမရောက်သောအရသည်ပစ္စံတရထပဲလို့မှတ်ပါမှန်ပါဗျာဘောကြီးတို့တခါပြောမှုပါတယ်။အိုးဘုန်းကြီးတို့ရွှေဘူဆရာတော်ကြီးဥဟာသဗ္ဗဆိုတဲ့ဆရာကြီးကူတော့မရှိတော့ပါဘူး။အင်္ဂလန်ဆရာကြီးအလဲအပတ်သွားတော့ရှားရှားပါပါခေါင်းကောင်းပါပါသွားရတာပင့်သူဖိတ်သူကလည်းမရှိတော့အင်္ဂလန်ရောက်တော့ဈေးချိုတဲ့ဟိုတယ်လေးအခန်းငှပြီးတော့တဲဟိုတယ်ကဇားပွဲသားပွဲတွေကဈေးကြီးတာနဲ့မဖြစ်ဘူး။ငါအင်္ဂလန်ဆွန့်ထွက်ခံမယ်သူတော်သပိတ်ပိုက်ပြီးတော့အင်္ဂလန်ဆွန့်ထွက်ခံတာသဘေးကြီးနဲ့အင်္ဂလန်ဆုံးကလည်းထွက်ရတော့ကပလိကလာပြီးတော့ဖမ်းသွားပလိကဖမ်းပြီးတော့ရုပ်တင်တရားဆွဲတယ်ဘုန်းကြီးဆုံးကန္နာဘုန်းကြီးတို့ပရိသတ်ပလိဖမ်းတယ်ဘယ်မှာလဲမင်္ဂလာပါပါဗျာပသိညုံကဖမ်းအောင်မလားဖမ်းပါဗျာတော့ပါသေးရဲ့နော်အင်္ဂလန်ဘုန်းကြီးဆုံးကန္နာပလိဖမ်းတယ်ရုပ်တင်တရားဆွဲစတော်ကြီးကပြီးတယ်ဟေးငါမင်းတို့ဖမ်းတာဘာမှုလုံးဆိုတော့သတောင်းစားအမှုလို့ပြောတယ်ဘုန်းကြီးဆွမ်းကန္နာကိုသောကဘုန်းကြီးမှမသိဘူးသူတော်ကောင်းတို့ရဲ့အလှခံဤကိုနားမလဲဘူးသပိတ်နဲ့အရက်တဲ့ဆွမ်းကန္တွေ့တာသရောင်းစားလို့ထင်တဲ့အရာမှန်ပါဗျာအဲ့ဒါပဲအရာလဲငင်လာပါဗျာပသိညုံလားဟုတ်ပါဗျာပသိညုံကအင်္ဂလန်တဲ့ပါတယ်မှန်ပါဗျာပသိညုံကလူတွေအင်္ဂလန်မြတ်မသွားကြလားဘောပသိညုံကဘယ်မှမရွှေ့နဲ့ဒါအကောင်းဆုံးပဲဟုတ်လားပဲလေဗျာဘုန်းကြီးဆုံးကန္နာသရောင်းသားဆိုပြီးတော့ဖမ်းတဲ့အင်္ဂလန်တိုင်းကြီးကိုတော့ကြောက်ပါတယ်မသွားပါဘူးဖြစ်တယ်ရင်ပသိညွန့်မဲ့နေတော့ဩဘုန်းကြီးတို့ပရိသတ်များက
ကာမဂုဏ်စည်းစိမ်အနေနဲ့နတ်စည်းစိမ်လောက်ကောင်းတယ်လို့ပြောခြင်းပြောယရဏသုံးပါးကိုဘာမှမသိတဲ့အရာဟာဒါပိဿံတရစ်ပဲမှန်ပါဗျာဒါကြောင့်သာသနာပြုသာသနာပြုဆိုတော့အဲ့ဒီလိုအရာမျိုးဒီကနေ့စွန့်တဲ့စတော်တွေကြွသာသနာပြုကြရတာနော်မှန်ပါဗျာပသိညုံးကဗျာသာသနာပြုစရာမလိုပါဘူးပိဿံတရစ်မှမဟုတ်ပဲမှန်ပါဟမ်ငရဲလည်းမဟုတ်တရိစ္ဆာန်လည်းမဟုတ်ပိဋ္ဌာလည်းမဟုတ်မိစ္ဆာတိတိလည်းမဟုတ်ဣန္ဒြိချွတ်ရွံ့တဲ့အရာလည်းမဟုတ်ဟမ်အင်္ဂလန်တိုင်းပြည်လိုသရောင်းသားဆိုပြီးတော့ဘုန်းကြီးဖမ်းတဲ့အရာလည်းမဟုတ်ဟုတ်ပါဗျာမဟုတ်တော့အင်္ဂလန်သားသာသနာပြုသွားရင်သွားရမယ်ပသိညွန့်ဆိုတာသာသနာပြုစရာမလိုပါဘူးလိုသေးလားလိုပါတယ်ဗျာမလိုဘူးထင်တာပဲကိုတော့လိုတယ်ဆိုရင်တကကြီးကိုပရိသတ်ကခံမှာမဟုတ်ဘူးဟောကတော့မလိုတော့ဘူးလို့ထင်နေတာပဲအင်္ဂလန်တိုင်းပြည်တော့တကယ်ကိုပဲသရောင်းသားဆိုပြီးတော့တကားရဖတ်နာတော်တော်ကြောက်စရာကောင်းတဲ့တိုင်းပြည်မှန်ပါဟုတ်အရှိပဲဂျပန်ပြည်တို့ဘာတို့ကြည်အောင်မလားဂျပန်ပြည်ကြည်လို့ရှိရင်သာသနာပိုင်ဆိုတဲ့ဟလာဂျပန်ဘုန်းကြီးကလည်းအဲ့ဒါဇန်နီမယားနဲ့သမီးသားတွေနဲ့ဟောဒီတော့ဂျေဇုရဲ့အနည်းစကားဆိုကြည့်ဂျပန်ပြည်ကြွားတော့ကသာသနာပိုင်ကကြိုတယ်သာသနာပိုင်ကဆင့်ကြိုတော့ကြည်လိုက်ပါတော့ဘောင်းမရှိနဲ့နေ့တိုင်းနဲ့ကိုယ်အင်ကြီးနဲ့ဒီလိုကြိုတာတဲ့မှန်ပါဗျာအဲ့ဒါဘာလဲလို့မေးကြည့်တော့ဂျပန်သာသနာပိုင်အမလီဘုံမရှိကြီးနဲ့အဲ့ဒါနဲ့သူဧကန်တဲ့နေရာရောက်သွားတော့မှဟိုကြမှာတကသင်္ကန်းတဲ့ဖြစ်နေပြန်ရောဧကန်နဲ့သူရောက်ကြတော့သင်္ကန်းကြီးတဲ့ဖြစ်နေတော့စတော်တို့ကမျက်စီလေသွားတယ်အေးဆင်းကြိုတို့ကဘောင်းမရှိနဲ့ကြောင်းရောက်တော့ဧကန်နဲ့သင်္ကန်းနဲ့ဘယ်လိုပါလိမ့်မတော့လူစုံတဲ့စုံနဲ့တွေ့ဧကန်နဲ့ဒကမတွေရောကလေးတွေရောတပြုံကြီးထွက်လာတော်ကမသင်္ကာဘူးမေးကြည့်တယ်ခင်ဗျားတို့ဂျပန်ဘုန်းကြီးကဘယ်လိုတုန်းသင်္ကန်းနဲ့တမျိုးဘောင်းမရှိနဲ့တသွဲဘယ်လိုတော့ဟိုးအရက်ထဲလူကြတဲ့သွားတဲ့အခါကျတော့သင်္ကန်းနဲ့မတော်ဘူးတဲ့ဘောင်းမရှိနဲ့ပဲတော်တယ်တဲ့ဒါကြောင့်အရက်ထဲဘောင်းမရှိနဲ့သွားပါတယ်ကြောင်းကြတော့အဲ့ဒါသင်္ကန်းနဲ့တော်ပါတယ်ဒါကြောင့်ကြောင်းမှာသင်္ကန်းနဲ့နေပါတယ်ဒီလိုပြောတဲ့ကိုလည်းခိုက်ကြိုက်ကြိုက်ပဲအဲ့ဒါတော့အရက်ထဲသွားဘောင်းမရှိနဲ့ဘယ်လောက်ပြန်ကောက်ပါလဲနောက်တကူပိုးကြိုက်เสียကောင်းသေးတာကရှိသေးတယ်။ခင်ဗျားတို့ဂျပန်ဘုန်းကြီးတွေကြုတ်ရှင်းရှင်းမေးသားမရစေဆိုတော့ကမေးတယ်။မေးပါ။ဂျပန်ဘုန်းကြီးတွေအိမ်တောင်ပြုတ်သလား။ပြုတ်တယ်ဟောဒီမှာကြုတ်စင်းဒီဟောဒီမှာကြုတ်သားဟောဒီမှာကြုတ်သမီးလို့ပြောတဲ့။ဟာသာသနာပိုင်ဘုန်းကြီးလဲဆိုသေးရဲ့ဘယ်နဲ့အပြမစရိယမမြတ်သောအကျင့်ကြီးအိမ်ရာဒီတော်လူတို့ဘောင်ကလူတွေကျင့်သလိုကာမဂုဏ်နဲ့ခင်ဗျားတို့ကဒီလိုလား။ဆိုတော့ဘာပြောရမှတုံးခင်ဗျားတို့ဗမာပြည်ကဘုန်းကြီးတွေလို့သာအိမ်တော်မပြုတ်ပဲနေရင်သာသနာအဆက်ပြတ်သွားလိမ့်မယ်တဲ့ဒီတော့သာသနာအညွတ်အညောက်ကလေးတွေဟောဒီမှာကြည်ပါကျုပ်အိမ်တော်ပြုတ်ထားတာကြည်စမ်းဟောဒီမှာသာကျုပ်သာဂျပန်ဘုန်းကြီးကမွေးတဲ့သာအဲ့ဒါဇက်တဲ့သူဘုန်းကြီးဖြစ်မှာပဲဟောဒီမှာသမီးကြည်လာရင်သီလရှင်ဖြစ်ပါပဲအဲ့ဒါကြောင့်သာသနာအညွတ်အညောက်ကလေးတွေအဆက်မပြတ်ဖို့ရန်အတွက်ကျုပ်တို့ဂျပန်ဘုန်းကြီးများအိမ်တော်ပြုတ်ပါတယ်ကောင်းစားရောသာသနာတော်ကြီးစီပင်ဖို့အိမ်တော်ပြုတ်ရတယ်တဲ့အဲ့ဒါဂျပန်တို့ကိုရီးယားတို့မှာဒီတိုင်းပသိညုံးကလူတွေအဲ့ဒါဂျပန်သွားဘုန်းကြီးဝိချင်းစိတ်တော်မပေါက်ကြနဲ့ဖြစ်ပုံအရှိပဲလည်းမကောင်းဘူးအနောက်ဘက်လည်းမကောင်းဘူးနော်မှန်ပါဗျာအနောက်ဘက်ကလည်းဘုန်းကြီးစွန့်ခံထွက်တာသရောင်းစားဆိုဖမ်းချုပ်တယ်အရှိပဲကြပြန်တော့လေဘုန်းကြီးဆိုပြီးတော့သားနဲ့မရနဲ့သာသနာတော်ကြီးစီပင်တုံးကအညွတ်အညောက်ကလေးတွေပေါ်လာအောင်ဆိုအိမ်တောင်းတောင်းပြုတ်လိုက်ရသေးအဲ့ဒါကြောင့်ပိစံတရီဆိုတာအဲ့ဒီလိုအရာမျိုးပြောတာမှန်ပါဗျာဟောဒီမှာရေလူတဲ့စီလူတဲ့ဆန်းလူတဲ့ဆန်းလူတဲ့လူချင်းနဲ့ဘုန်းကြီးတို့ပြိသားကဘယ်နဲ့ဗျာသားတွေမရတွေကလေးတွေနဲ့ဘုန်းကြီးအဲ့ဒါဂျပန်ပြည်ကဘုန်းကြီးမျိုးလူရရဲ့ဘယ်နဲ့အကျိုးကြီးအောင်မှာလဲမရှိပါဗျာနော်အမေရိကန်လိုအင်္ဂလန်လိုအရာမျိုးသွားပြီးတော့လူပြန်ဖြစ်ရလူဖြစ်ရရင်လည်းပဲသရောင်းသားဆိုပြီးတော့ဘာမှအရာမျိုးဆိုတော့ခက်ဘူးလားခက်ပါဗျာအရှိပဲလေတင်မကောင်းဘူးအနောက်ဘက်လည်းမကောင်းဘူးအကောင်းဆုံးတော့ဟောဒီအလဲပိုင်းဗမာပြည်အကောင်းဆုံးထင်တာပါပဲမှန်ပါဗမာပြည်လည်းပဲပြောစရာအကောင်းဆုံးတော့ဘုန်းကြီးကဟောဒီပသိညွန့်အကောင်းဆုံးထင်တာပါပဲဟုတ်လားမှန်ပါဩအခဏအခွင့်အရေးဆုံးရှုံးတဲ့ဘဝမျိုးဌာနမျိုးမှာလွတ်နေတာကိုယ့်ဘဝကိုယ့်ဌာနဆိုတာဘုရားပရိသတ်များနားလေလိုက်ကြစမ်းပါကိုဖြစ်ရတဲ့ကိုလူဖြစ်ရတဲ့အရာရဲ့တန်ဖိုးရှိကြောင်းကိုလူဖြစ်ရတဲ့ဘဝရဲ့တန်ဖိုးရှိကြောင်း
ကိုကိုကိုယ်နေရတဲ့သာသနာအဆင့်အတန်းမြင့်ကြောင်းတို့ပိဒါနားလေကြပါမှန်ပါဗျာဟုတ်လားမှန်ပါဘုရားအေဘုနာဇဗရံဘေကဝေတတ္တကတောဇလောကေဥပ္ပန္နဟောတိရသမသံဗုဒ္ဓဘုရားရှင်ကိုရောမြတ်ကလည်းပွင့်ထွန်းနေတဲ့ပေါ်ပေါက်နေတဲ့ဓမ္မောဇာဒေဝိယတိတရားတွေလည်းဘုရားရှင်ကိုရောမြတ်ကဟောနေပါတယ် ဒါပေမဲ့အယံပုဂ္ဂလိုလ်ဤပုဂ္ဂိုလ်တစုံတယောက်သည်အသိညတဗြဟ္မာဖြစ်နေတယ်။အယံပွင့်တရားဟောနေတဲ့ခေတ်မှာတို့ပြေသာဝသူတော်ကောင်းတို့ကအသိညတဗြဟ္မာဖြစ်တယ်။အသိညတဗြဟ္မာဆိုတာကစိတ်မရှိဘူး၊ယုတ်ကြည်သက်သက်ဖြစ်တဲ့ဗြဟ္မာတစ်မျိုး။မှန်ပါဗျာ။လူပြည်လူလောကတရားအားထုတ်တုန်းကလူတစုကအစွန်းရောက်သွားတယ်။ ဘယ်နဲ့ဆုံးရောက်သွားတယ်လဲလို့ဆိုတော့ဒီတတ္တဝါတွေကိုနှိပ်စက်နေတာစိတ်ကနှိပ်စက်တာစိတ်အလိုလိုက်လို့တို့ပင်မနေရတာဒီစိတ်ကတည်းဆိုးွားတယ်စိတ်မရှိကောင်းမှာစိတ်မရှိရင်ကောင်းလေသွားလို့တရားအထုတ်တာစိတ်မရှိတဲ့အရာသွားဖြစ်ရောစိတ်မရှိတဲ့ဘဝရှိတယ်ဗျာအသိညာသဗျမာတွေစိတ်လုံးဝမရှိဘူးယုတ်ကြည်ပဲမှန်ပါဗျာအဲ့ဒါမှယုတ်ဝါဒအစစ်ပေါ့လား အဲ့ဒီစိတ်လုံးဝမရှိတဲ့ရုပ်သက်သက်ဗြဟ္မာဌာနကိုသွားရောက်နေရင်ဒီမှာပွင့်တဲ့ဖရာဒီမှာဟောနေတဲ့တရားတွေကိုအဲ့ဒီစိတ်မရှိတဲ့ဗြဟ္မာတွေဘယ်လိုလို့သိအောင်မှာလဲသိပါဗျာဆုံးရှုံးပြီဗြဟ္မာဖြစ်ပေမဲ့နစ်နာတယ်ဆိုတော့အဲ့ဒီဗြဟ္မာမျိုးကိုပြောတာမှန်ပါဗျာနောက်တခါပုဏ္ဏသဗ္ဗံဘုရင်တတ္တကတောဇလောကေဥပ္ပန္နဟောတိအရဟံသမ္မာသံဗုဒ္ဓ ဓမ္မောဇာတိတယတိဩပသမိကောပရိနိဗ္ဗာနဂามိကောသံဗုဒ္ဓဂามိသုက္ကတာပွေတိတော့အရင်စာပုဂ္ဂလောအရူပေသူဥပပန္နောဟောတိဘုရားလည်းပွင့်နေတဲ့တရားတွေလည်းဟောနေတဲ့ပုဂ္ဂိုလ်တစုံတယောက်ကအယူပဗျမပြီမှာဖြစ်ပြန်တယ်အယူပဗျမဆိုတာကတော့စိတ်ပဲသက်သက်ရှိတယ်ရုပ်လုံးဝမရှိဘူးဗျမတစ်မျိုးမှန်ပါဗျာ လုတ်ပြီးလူလောကတရားအထုတ်တော့ငါတို့ကပဲလို့လဲဒီရုပ်ဟာတဲယုံမို့ကောင်းမြက်လုံးကလေးကြည့်တမင်မြက်လုံးလေးလို့ရွဲနေတာပဲလှလိုက်တာထွက်လာတာမြက်ဝမြက်ချီမြက်ကြီးပဲသွားလေးလေးစီးလို့ပလဲလေးလေးလို့ပဲအမလေးအဲ့ဒီသွားကလည်းညှိသောကိုနန်းလို့တကောလုံးသူကယုံစရာရှောက်ကြည့်တော့ရုပ်ကြီးဟာယုံမို့ကောင်းတယ်ရုပ်မရှိမှကောင်းမှာ တော်တော်လုံးအညစ်အကြေးတုံးကြီးလို့သဘောကြပြီသူကယုံမရှိတာကိုတောင်းတအားထုတ်တော့ယုံလုံးဝမရှိစိတ်သက်သက်သာလင်ဖြစ်တဲ့ဗြဟ္မာဌာနကိုသွားရောက်တဲ့ဗျာမှန်ပါဗျာအဲဒီလိုစိတ်သက်သက်ရှိတဲ့ဗြဟ္မာပြီးသွားရောက်ဒီကဘုရားပွင့်လာတယ်ဘယ်မြက်လုံးနဲ့ဘုရားဖူးအောင်မှာလဲဘူးလို့ဩမြတ်စွာဘုရားကတရားဟောနေတဲ့နားမရှိတဲ့အတွက်ကြောင့်သူဒီတရားကိုနာခွင့်လဲမရှိမရဘူး ဒါကြောင့်မလို့အသိဉာဏ်သာပြမလေးပဲမဖြစ်ကောင်းတဲ့ဌာနခွင့်အရေးဆုံးရှုံးတဲ့ဌာနအာယုဘပြမဆိုတာလည်းပဲအခွင့်အရေးဆုံးရှုံးတဲ့ဘဝဌာနဘုရားရှင်ကိုယ်တော်မြတ်ရဲ့အလောင်းတော်ကလေးသိတ္တတာဖောရောမူကာဇနေမသုတ္တောဒနာမင်းတရားနန်းဦးမှာကိုးကွယ်တဲ့ကာလဒေဝီလယသိ ရှေ့ဖြစ်လက်တံကဘာလေးစေနောက်လွန်ခဲ့တဲ့ကဘာလေးစေကိုမြင်စွမ်းနိုင်တယ်မှန်ပါဩအဘိညာဉ်ဤအကုန်လုံးရတဲ့ကာလဒေဝီလယသိကြီးအဲ့ဒီယသိကြီးကိုခေါ်ပြီးတော့သုတ္တောဒနာမင်းတရားကသူ့သားကိုလက်ခဏဖတ်ခိုင်းတယ်ယသိမင်းကျွန်တော်မျိုးရဲ့သားဘာဖြစ်မယ်ဆိုတာဟောစမ်းမှာကာလဒေဝီလယသိကြီးတခုပြင်းထန်တဲ့ယသိကြီးရောက်လာ အဲ့ဒီယသိကြီးရှေ့မောက်လဲရောက်ရောအလောင်းတော်သိတ္တတဲ့ကောင်ငေါကနေထပြီးတော့ခြင်းနဲ့ချောင်းနဲ့ယသိရဲ့ခေါင်းမှာဆန့်ကျစ်ပေါ်တက်မတ်တက်ရထားမှန်ပါဗျာဩဒီဘုရားအလောင်းမို့လို့သာပေါ့တခြားလူသားမန်တွေကသာဆိုခဲ့ရေတို့ယသိကြီးဥချရင်ယသိဥချခံရတဲ့ပုဂ္ဂိုလ်တွေဟာခေါင်းလက်မင်းကပြတ်ကျသွားတယ်အဲ့ဒါတော့တကူကြည့်မှန်ပါဗျာတကူတော့ဒီယသိခေါင်းပေါ်တက်ပြီးတော့အလောင်းတော်သိတ္တတဲ့
ဖွားကစားကုန်းပြီးတော့ယသိကြီးဟူးချရအဲ့ဒီယသိကဟောတယ်တဲ့ဒီသိတ္တတဟာအိညာတိတော်လူတို့ဘောင်မှာဆိုရင်တော့စက်ကြမင်းပဲအိညာတိတော်လူဘောင်ကိုစွန့်ရင်တော့လောကသုံးပါးမှာထိတ်တန်းဆိုတဲ့ဖျားပဲ
ဖယားနဲ့ဆက်ကြမယ်ဘာဖြစ်မလဲထဆင်ကြည့်လိုက်တော့ဖယားစင်စစ်ဧကံဖြစ်မယ်ယသိကြီးသိတယ်မှန်ပါဗျာအေးယသိကြီးသိပြီးတော့ယသိရဲ့စိတ်ထဲဝမ်းသာလွန်လွန်းလို့လောကကြီးဖယားတော့ပွင့်ပြီလောကသူလောကသားဒီသံသရာခရီးကဲကလွန်မြောက်ကြပြီအပယ်လေးပါးမှလွန်မြောက်ကြပြီဝမ်းသာလွန်လွန်းလို့ဖယားပွင့်လိမ့်မယ်ဆိုပြီးတော့ယသိကြီးဟာအဘဒယရေလိုက်မွန်းလိုက်တာလက်ကုတ်လဲဝါတီးလို့အဘဒယပဲနောက်ပြီးတော့တကယသိအရေရက်ပြီးတော့မျက်ရည်တွေ့တွေ့ကြပြီးတော့ကျူးကျူးပါအောင်ငိုလိုက်တာနန်းတော်ထဲမှာယသိကြီးရဲ့ငိုသံဟာညံသွားပြန်တယ်အဲဒီတော့သုဒ္ဓရဏမင်းကြီးကမိသရယသိမင်းငိုတလဲရည်တလဲနဲ့ဘယ်လိုဖြစ်တာတော့ရည်ရာကတခြားမဟုတ်ဘူးယေမောရာကတခြားမဟုတ်ဘူးလောကကြီးတွေဖျားပွန်လာတာဝမ်းသာလွန်းလို့ယေမောရာပါငိုကြွေးတာကဘာဖြစ်လို့လဲတခြားမဟုတ်ပါဘူးဒီသိဒ္ဓတာဖယားဖြစ်ရင်အကျွန်ုပ်သည်ဒီလူလောကရှိတော့မယ်မဟုတ်ဘူးသိဒ္ဓတာဖယားဖြစ်ရင်ကာလတေဝုလယသိကြီးဒီလောကမရှိတော့ဘူးဖယားဖူးခွင့်မရတော့ဘူးတရားနာခွင့်လည်းမရတော့ဘူးသိဒ္ဓတာဖယားမဖြစ်သေးခင်ကာလတေဝုလကသေလိမ့်မယ်ကွယ်လွန်လိမ့်မယ်ကာလတေဝုလယသိကွယ်လွန်ပြီးရင်ဘယ်မှာဖြစ်မှာတုံးဆိုတော့ဘုံ31ရဲ့ထိတ်ဆုံးကနေဝတင်ညာနာတင်ညာယရဏဗျမပီတဲ့ဘဝတ်ဆိုတဲ့ထိတ်ဆုံးဗျမပီမှာသွားဖြစ်မယ်အဲ့ဒါအာတင်ညာသအဲအယူပဗျမရုပ်လုံးဝမရှိဘူးစိတ်သက်သက်ဖြစ်တဲ့ထိတ်ဆုံးဗျမအသက်တန်းဘလောက်ရှိသလဲမေးရင်ကဘာ8400တောင်အသက်ရှိပါမှန်ပါကဘာ8400တောင်အသက်ရှိတဲ့ထိတ်ဆုံးကအယူပနေဝတင်ညာနာတင်ညာရဏဗျမပီမှာသွားပြီးတော့ဖြစ်မယ်ဤကလဒေဝိလာယတိတိဖယဖူးခွင့်လည်းမရတော့ဘူးတရားနာခွင့်လည်းမရတော့ဘူးဒါကြောင့်ဘဝမှာရောက်ရမယ်ငါဘဝဖယနဲ့လွဲတရားနဲ့လွဲလို့ငုံမိပါတယ်ကာလဒေဝိလာယတိကြီးဖယနဲ့တရားနဲ့လွဲလို့ငိုတယ်ပသိညုံကလူဒီဖယနဲ့လွဲရင်ငိုအောင်မလားအဲမငိုပါဘူးဖယဘယ်နဲ့စုလွဲခဲ့ပြလဲကိုကကိုသိရလားโอ้ခင်ငါသက်တူပွင့်နေမှုတဲ့ဘုရားတွေအကုန်လုံးလွဲခဲ့တာမှန်ပါဘိုးပဲဆိုခုဘုန်းကြီးတို့ပြိဿများတိုင်းပြီးတော့ငိုပြတ်သမ်းပါလူမငိုပါဘူးတရားနဲ့လွဲလို့ငိုမယ်ဆိုရင်ခင်ငါသက်တူပွင့်နေမှုတဲ့ဘုရားအစူးဆိုဟောတော်မူတဲ့တရားတွေအကုန်လုံးလွဲခဲ့ပြီဘုန်းကြီးတို့ပြိဿတော်တော်စွန့်ပါတယ်ဘာစွန့်လဲဆိုတော့အရှောင်အပွေတော်တော်ကောင်းခင်ငါမြစ်တဲ့ကသဲလုံးနဲ့အမြပွင့်ခဲ့တဲ့ဘုရားတွေကိုလွတ်အောင်အကုန်လုံးရှောင်းလာခဲ့တာတတော်ကိုတော်ဘာကြီးတော့ပြိတ္တလည်းရှောင်းခဲ့တာပဲဒီဘုန်းကြီးလည်းရှောင်းခဲ့တာဘယ်ဘုရားမှမတွေ့ခဲ့အကုန်လုံးရှောင်းလာခဲ့အဲ့ဒီတော့ကာလတိကယသိကဘုရားနဲ့လွဲရမှာတရားနဲ့လွဲရမှာဆိုပြီးတော့ငိုတယ်တဲ့သူ့ရဲ့အသက်တန်းဟာ9ရက်ပဲကျန်တော့မှာ9ရက်ကြာတော့ကာလတိကယသိကြီးသေတယ်ကာလတိဝလယသိသိပြီးတော့ဘယ်ရောက်တော့ဆိုတော့ခုနကပြောတယ်အတဲ့ဘဝဲအဲ့ဒါကြောင့်မြန်မာဖြစ်ပြီမဲ့လည်းပဲဘုရားတို့ပရိသမသာသနာတော်ကြီးနဲ့ဆုံးရှုံးတဲ့မြန်မာတွေအများကြီးရှိပါတယ်ဒီကနေ့ကိုလူဖြစ်ရတဲ့ဘဝဌာနကိုယ့်ရဲ့အဖြစ်ကိုယ့်ဘဝကိုယ့်အရာဟာအဲ့ဒီကာလတိဝလယသိကြီးသွားရာအတဲ့ဘဝဲဆိုတဲ့မြန်မာပြည်ထက်လည်းပဲသားတယ်ဟိုးအောက်ကငရဲတရိသံပိဋ္ဌာအသူရကယ်ထုတ်တယ်လည်းသားတယ်အရှိဘက်ကဂျပန်ပြည်တဲ့လေသားတယ်ဟိုအနောက်ဘက်ကအင်္ဂလန်တဲ့လေသားတယ်အကောင်းဆုံးကတော့အလေသားဒီပသိညွန့်ပဲမှန်ပါဗျဟုတ်ဘူးလားဒီတော့အခွင့်အရေးဆုံးရှုံးတာ၈မျိုးရပါပြီဒီငရဲ၂တရိษံ၃ပိဋ္ဌာ၄ကမိစ္ဆာဒိဋ္ဌိ၅ကဣန္ဒြေချွေရင်းတဲ့ဘဝ၆ကပိစ္ဆံတရေ9ကအသိညတ၈ကအယူပဗျမာအဲ့ဒီရှစ်ဌာနသည်အခဏအခွင့်အရေးဆုံးရှုံးတဲ့ဘဝဌာနများပါပဲတို့ရှစ်ဌာနမှာလွတ်နေတဲ့ဌာနသည်ခဏဌာနအခွင့်အရေးပြည့်စုံတဲ့ဌာနအခွင့်အရေးပြည့်စုံတဲ့ဘဝအခွင့်အရေးပြည့်စုံတဲ့ပုဂ္ဂိုလ်များပါပဲဒီကနေ့ကိုလူဖြစ်ရတဲ့အရက်နဲ့ကိုဖြစ်ရတဲ့ဘဝကိုအချိန်နေကိုပြန်ကြည့်ရင်အရာဖူးခွင့်လည်းအပြည့်အစုံရှိတဲ့တရားနာခွင့်လည်းရှိတဲ့သံဃာတော်တွေကိုလှုပ်ကြွေးခွင့်လည်းရှိတဲ့တရားကျင့်သုံးနိုင်ခွင့်တရားအထုံနိုင်ခွင့်တွေလည်းပြည့်စုံ၍နေကြပါれမပြည့်စုံဘူးလားပြည့်စုံပါဗျာပြည့်စုံနေတော့ယင်ကိုရတဲ့အခွင့်အရေးကို
လက်မလွတ်စေနဲ့မဆုံးရှုံးစေနဲ့ရတာတဲ့အခွင့်အရေးကိုအပြည့်အဝအသုံးချပြီးတော့သာသနာအယတာကိုခံစားနိုင်ဖို့ဘုန်းကြီးတို့ပရိသတ်များအထောက်ကြပါလို့ဘုန်းကြီးတို့ကတိုက်တွန်းပါလေ။နာရီယောစန္ဒလောကမိယတ္ထသုတ္တနိကန္တရေတတပါရမီသုတ္တနိကန္တဟောဗုဒ္ဓသာသနေ။နာရီယောလုပ်ငန်းဆောင်တာမရှောင်ခွာပဲလျော်ရန်အခွင့်မျှော်ကားလင့်၍အသည့်ဆောင်စားအမျိုးသမီးကလေးများတို့သည်စန္ဒလောကမီဥဒီတောင်ထဲအမောင်ဖြဲ့၍ရောင်လက်ဝင်းချိန်ထိန်ထိန်တောက်ကြွကဗ္ဗဓမ္မတံအလိုက်လသာကိုက်၌သုတ္တနိကန္တရေယထာအနိုင်ကိုလူအပြိုင်ပြုတ်လည်းရဲ့ဇဘူတိုင်တကွင်လူကိုင်းဝင်အောင်ဘိုင်းငင်ကြလေကုန်ပြီသကဲ့သို့လသာရုံဘိုင်းငင်ဆိုရလောဧဝမေဝဧဝံတတ္တပမထာယုထို့အတုဗုဒ္ဓသာသနေဗုဒ္ဓမြတ်စွာသာသနာလာမင်းကဗ္ဗအတွင်ဝဲလင်းတချိန်ချိန်ထိန်ထိန်တောက်ရွာကဗ္ဗဓမ္မတံအလဲသာသနာဆိုတဲ့လသာကိုက်မှာပါရမီသုတ်တန်ဤအဖိုးအလိုက်ပါရမီသုတ်တန်ဤအမျိုးအလိုက်အဖိုးထိုက်သည်ဇရိုက်အညီပါရမီ7ပါးချီခင်အများတို့ကိုကန္တဝပြိညာဆိုင်ကြအနိုင်ရလျက်ကဗ္ဗသမိုင်းတွင်ဓမ္မကိုင်းဝင်အောင်ဘိုင်းငင်လိုက်ကြကုန်ရသတည်း